ကင်းပြည်နယ်လေးကီကောမြို့နယ်မှာဒီဇင်ဘာလ16ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်စစ်ကောင်စီဘက်က18ဦးသေဆုံးပြီး10ဦးကိုဖမ်းမိထားတယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့စစ်မြေပြင်သတင်းနဲ့ပြန်ကြားရေးတောင်ပိုင်းတန်းကသတင်းထုတ်ပြန်ခဲ့ပါတယ်။ဖမ်းမိထားသူတွေထဲမှာကင်းပြည်နယ်နယ်ခြားစောက်တပ် BGF က2ဦးပါဝင်တယ်လို့ NUG ရဲ့ Public Voice Television ကဒီဇင်ဘာလ18ရက်နေ့မနက်ပိုင်းအချိန်ထုတ်ပြန်ကြမှာဓာတ်ပုံနဲ့တကွာဖော်ပြထားပါတယ်။ထုတ်ပြန်ထားတဲ့ဓာတ်ပုံတွေအရအရှိတောက်တိုင်းစစ်ဌာနချုပ်လက်အောက်ခံချီလင်တရင်ခလာရ295တက်က6ဦးပါဝင်တာကိုတွေ့ရပြီးစစ်တပ်ထုတ် MA အမျိုးအစား Rifle 6လက် M16 Rifle 2လက်အပါဝင် GA နဲ့ဂျီစံတွေကိုပါသိမ်းမိထားတာပါ။ကရီမျိုးသားစီယုံ KNY တပ်မဟာ6နယ်မြေအတွင်းမှာတနိုင်ငံလုံးပြစ်ခတ်မှုရစဲရေးစာချုပ် NCA ရထူထောင်ထားတဲ့လေးကီကောမျိုးတစ်ကိုဒီဇင်ဘာလ14ရက်နေ့နဲ့15ရက်နေ့မှာစစ်ကောင်စီတပ်ကဝင်ရောက်ပြီးသူတို့အလို့ရှိတဲ့သူတွေကိုဖမ်းဆီးခဲ့တာကြောင့်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့တိုက်ပွဲဖြစ်ခဲ့တယ်လို့ KNU ကဒီဇင်ဘာလ16ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ15ရက်နေ့အထိဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကဗိုလ်ကြီး2ဦးပါဝင်4ဦးသေဆုံးကဒုဗိုလ်မှူးကြီးပါဝင်4ဦးဒဏ်ရာရတယ်လို့ KNU ကထုတ်ပြန်ကြမှာပါရှိပါတယ်။ဒါအပြင်ဒီဇင်ဘာလ16ရက်နေ့မနေ့စနေနေ့ဝန်းကျင်လောက်မှာမြောက်ရီမြို့ကနေလေးကောက်ကောဘက်ကိုစစ်ကူလိုက်လာတဲ့စစ်ကောင်စီတပ်နဲ့ PG ရဲ့ပူးပေါင်းအဖွဲ့တို့ကိုမဲထော်တလေးရွာနားမှာထပ်မံတိုက်ခတ်ခဲ့တယ်လို့ KNU ကဆိုပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းမှာစစ်ကောင်စီဘက်ကအကြဆုံးများခဲ့တယ်လို့မဲထော်တလေးရွာနာကတိုက်ပွဲအတွင်း KNL ဘက်ကပူးပေါင်းပါဝင်ခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တို့ကပြောပါဗျာ။ကျွန်တော်တို့ပြီးသလားဗျာ။ဒီမှာတော့ဘိုးဘက်ကတော့စစ်ကောင်စီကအကြဆုံးများတော့များတယ်။တော့များတယ်ပြီးတော့ဖိုင်းရင်းရင်းတွေလည်းအများကြီး။အဲ့ဒါတော့ဒေတာအဲ့ဒါတော့ဒေတာမဲထော်တလေးတိုက်ပွဲအတွင်းသူတို့ဘက်ကပျောက်ဆုံးနေသူ2ဦးခန့်ရှိပြီးတိုက်ပွဲအတွင်းပြင်းထန်တဲ့ရသူတချို့နဲ့တေဆုံးသူ2ဦးရှိနိုင်တယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းက BBC သတင်းဌာနကိုပြောထားပါတယ်။ဒါပေမဲ့ဗိုလ်ချုပ်စော်မင်းထွန်းပြောတဲ့ပျောက်ဆုံးစစ်သည်အင်အားမှာ KNU ကထုတ်ပြန်တဲ့ဖမ်းဆီးရမိသူစီးရင်တွင်ပါဝင်တာရှိမရှိတိကျတည်ပြနိုင်တာတော့မရှိသေးပါဘူး။ဒါအပြင်လေးကီကောအတွင်းမှာစစ်ကောင်စီဘက်ကတပ်ဖွဲ့ဝင်တချို့ရှိနေဆဲဖြစ်ပြီးလုံခြုံရေးအရဆက်လက်စစ်ဆင်နေတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကပြောထားပါတယ်။လေးကီကောမြို့သစ်အတွင်းစစ်ကောင်စီတပ်တွေရှိနေသေးတာကို KNU ကထုတ်ပြန်ကြမှာထည့်သွင်းအသိပေးထားပေမဲ့ဘလို့ဆက်လက်လှုပ်ဆောင်မယ်ဆိုတာကိုတော့တာဝန်ရှိသူတွေစီမေးမြန်းလို့မရသေးပါဘူး။ဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်လေးကီကောဒေသခံ4000ကျော်ဟာဆစ်ဆောင်နေရပြီးတချို့ကတော့ထိုင်းနိုင်ငံဘက်ကိုတိတ်ဆောင်နေရတယ်လို့ KNU ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လေးကီကောဆစ်ဆောင်နေအရေးကူညီပေးနေသူတို့ရဲ့အဆိုအရဒီဇင်ဘာလ18ရက်နေ့မနက်မှာလေးကီကောကဆစ်ဆောင် 2000 လောက်ဟာထိုင်းနိုင်ငံတောင်ရင်းမြစ်အနီးကိုတိတ်ဆောင်ခဲ့ရပြီးနောက်ထပ် 4000 လောက်ဟာဆက်လက်ရွှေ့ပြောင်းနိုင်မှုပြင်ဆင်နေတယ်လို့သိရပါတယ်။ဒီဘက်ကတော့မာတော့ဒီဘက်ကျတော့နီးတော့ကူးလို့မရအောင်တိုက်ပွဲနေဆက်ဖြစ်တော့ဒီဘက်ကိုကျွန်တော်တို့ဘလူဘက်ကိုတောင်ဘက်အရက်ဘက်ကိုရှုပ်ပြီးတော့ကူးရမယ့်သဘောရှိတယ်နေဆက်မှာတောင်းနေလို့လေဆစ်ရှောက်စင်းရင်ရလေးကေကောမြို့ပေါ်ရက်ွက်တဲ့အပြင်နီးနာကရတိကူထိမဲ့ဝါခီမဟီကလောစတဲ့ရွာတွေပါပါဝင်လာတဲ့အတွက်ဆစ်ရှောက်စုစုပေါင်းဟာ8000ခန့်ရှိလာနိုင်တယ်လို့သူကခန့်မှန်းပါတယ်အဲ့ဒီတဲက200လောက်ဟာဒီဇင်ဘာလ16ရက်နေ့မှာထိုင်းနိုင်ငံဘက်ကိုတိတ်ဆောင်နိုင်ခဲ့တယ်လို့ဆစ်ရှောက်တို့ကပြောပါတယ်လက်ရှိမှာဒေတာတွင်း CA ချိန်နေဟာတင်းမာနေဆဲဖြစ်ပြီးဒီဇင်ဘာလ18ရက်နေ့မနက်ပိုင်းမှာမြောက်ရီနဲ့လေးကီကောအတွင်းကစစ်ကောင်စီတပ်စခန်းချို့ဟာမက်ထော်တလေးကြီးရွာဘက်ကိုလက်နက်ကြီးတွေနဲ့လှမ်းပစ်နေတယ်လို့ PDF တပ်ဖွဲ့ဝင်တဦးကပြောပါဗျာ။သူတွေရှိတဲ့နေရာသူတို့ရဲ့မြန်မာပြည်သူတို့ရှိတဲ့ဘောချင်းနေရာလမ်းတို့မတော်မတော်လေးပဲကိုသူအဲဒီလက်နက်ကြီးချင်းအခုလက်ကြီးကြောင်းနေနေရတာပါဘူးကဲလို့သူတို့ပြတာတဲ့ကောင်ကလူကိုရီတလူလက်ချင်းနေတော့လေကေကောမြို့နယ်အတွင်းကစစ်ဆောင်ဒေသခံတအူးရဲ့အဆိုအရလက်နက်ကြီးတန်တွေဟာဒီနေ့ဒီဇင်ဘာလ18ရက်နေ့မနက်9နာရီလောက်မှာစတင်ကြားတင်ရတယ်လို့ဆိုပါတယ်။သူရှိကိုမြန်မာနောက်ကဆက်သွယ်မေးမြန်းခဲ့တဲ့17နာရီခွဲခန့်အထိလက်နက်ကြီးတန်တွေကြားနေရဆဲဖြစ်တယ်လို့ဆိုပါတယ်။ပြင်နေရအဲ့လိုမျိုးဖြစ်လာဖြစ်ရတယ်။လေကေကောတွေကိုလည်းပြစ်လိုက်။ဘက်ထော်တတိဘက်ကိုလည်းပြစ်လိုက်အဲ့လိုဖြစ်တာဖြစ်နေမယ်။ဒါဆိုအတန်းမီးလိုက်ဝေးလိုက်အဲ့လိုဖြစ်နေကျွန်တော်တို့ရှင်တို့ကြားနေရ။အခုကိုတို့ဖုန်းပြောနေတဲ့နောက်ခါကြည့်ကြားနေရ။လေကီကောမြို့ဟာဂျပန်နိုင်ငံနီဘွန်ဖောင်ဒေးရှင်းရဲ့အကူအညီနဲ့2015ခုနှစ်အတွင်းကတည်ဆောက်ထားတဲ့ငြိမ်းချမ်းရေးထိမ့်မဲ့မြို့ဖြစ်ပြီးဒေသလုံခြုံရေးနဲ့အုပ်ချုပ်ရေးကို KNU ကတာဝန်ယူထားတာပါ။အာရာဖီဆိုင်လှုပ်ရှားမှုစီရီယံမှာပါဝင်နေသူတွေခိုးလုံနေထိုင်နေတယ်ဆိုပြီးစစ်ကောင်စီတပ်ကယူဆကဒီဇင်ဘာလ14ရက်နေ့မှာအင်အား200လောက်နဲ့ဝင်ရောက်ရှာဖွေဖမ်းဆီးခဲ့ပါတယ်။အေရဝတီတိုင်းမြောင်းမြတ်လွှတ်တော်အမတ်ဦးဝေလင်းရောင်အပါအဝင်လူ30တဲ့မင်းဖမ်းဆီးခံရတယ်လို့ကြားသိရပေမဲ့ဒီနေ့အထိအများပြားထွက်ပြေးနေကြတာကြောင့်ဖမ်းဆီးခံရသူတွေရဲ့အရေးအတွက်နဲ့အခြေအနေကိုတော့တိကျအတိအမပြုနိုင်သေးပါဘူးစစ်ကောင်စီတပ်ရဲ့လေးကောက်ကောမျိုးအတွင်းဝင်ရောက်ဖမ်းဆီးနှောက်ယှက်ဖျက်ဆီးမှုတွေဟာငြိမ်းချမ်းရေးကိုဖျက်ဆီးခြင်းနဲ့အတူလူခွင့်ရေးချိုးဖောက်မှုတွေပါပြုလုပ်တာလည်းဖြစ်ကြောင်းကရင်မျိုးသားစီယုံကရင်ယူရဲ့ဒီဇင်ဘာလ16ရက်နေ့ညပိုင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ